အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Biz Boss Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုလေးကတော့အရန်ကောင်းတဲ့သတင်းချက်လက်တွေပြောထားတဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့ဒါဘာလဲဆိုတော့အခုမြန်မာပြည်မှာခေတ်စားနေတဲ့ P26 တို့မဟုတ်ပြူစောတီဆိုတဲ့အဖွဲ့အစည်းကဘလို့အဖွဲ့အစည်းမျိုးလဲသူတို့ကဘာကိုဥတီပြီးတော့ဖွဲ့စည်းထားရလဲဘာလို့ကိုဖွဲ့စည်းထားလဲဆိုတော့ကိုဒီဗီဒီယိုကိုအဆုံးထိကြည့်ပြီးသွားပြီဆိုတော့နားလည်သွားမှာဖြစ်ပါတယ်ဗောနော်အဲ့တော့ကျွန်တော်တို့ဗီဒီယိုတော့ကြည့်လိုက်အောင်เนาะပြူစောတီအဖွဲ့ဝင်ဖြစ်နေစီးမပြည့်တဲ့ပေါင်းတယ်မျိုးမူခွင့်ကြည့်ရမယ်တော့ခမောက်ကြည့်ရတယ်ကိုစစ်ကောင်စီကမရှိဖြစ်စေခဲ့ပါတယ်။ပေါင်းတယ်မျိုးမူခွင့်ကြည့်ရတယ်ကိုစစ်ကောင်စီရဲ့စစ်သား50ကျော်ကဇန်နဝါရီလ14ရက်နေ့မနေ့ပိုင်းကဝင်ရောက်လာပြီးတော့မနေ့7နာရီခွဲမှာတစ်ချိန်မွန်းလွဲ2နာရီမှာတစ်ချိန်နှစ်ချိန်မရှိသွားခဲ့တာပါ။မူခွင့်ရကအင်ဂျင်33လုံးကြီးလောင်ခဲ့ပါတယ်။ညနေပိုင်းမှာတော့တောင်ခမောက်ရွာကိုတွားပြီးတော့မရှိရပါ။အင်ဂျင်80ကျော်ဒီလောက်ပါခဲ့ပါတယ်။စကိုင်းတိုင်းဟ ோம் လင်းမြို့နယ်မှာလည်းပြူစောတီတဲ့ဝင်ဖို့အတင်းကျပ်စီယုံတိတ်သွင်းမှုတွေကိုဇန်နဝါရီလ14ရက်နေ့ကနေစတင်ပြီးတော့လုပ်ခဲ့ပါတယ်။ဒါအပြင်ပြူစောတီတဲ့မဝင်တဲ့ရွာတွေရက်ွက်တွေကို PDF လို့သတ်မှတ်ပြီးတော့ချိန်မုံမယ်လို့လည်းချိန်ချောက်ခဲ့ပါတယ်။တော်တော်ဆိုးဆိုးဖြစ်နေတယ်နော်ဒီ P2 စစ်ဆိုတဲ့ကိစ္စ။ဟောဆိုသူတို့ကသူတို့စစ်သားချင်းစစ်သားချင်းမနိုင်တော့ P2 ချင်း P2 ချင်းချဖို့လို့ P2 ချင်း P2 ချဖို့ပေါ့နော်အစွမ်းကုန်လုပ်လို့ကြတယ်နော်။အခုတိုင်းတရားဝင် KI အုပ်ဖို့မြို့နယ်ကန်းဒီကျေးရွာနဲ့စင်နေကုန်းကျေးရွာတွေမှာလည်းဒေသခံအမျိုးသမီးအမျိုးသားတွေကိုပြူစောတီတင်တန်းသူတို့ခေါ်တော့ပြည်သူစစ်တင်တန်းတက်ဖို့ဇန်နဝါရီက13ရက်နေ့တုန်းကစစ်တပ်ကလာရောက်စီးရုံးပါတယ်ပြူစောတီမဖွဲ့လို့မိရှုခံရတဲ့ရွာတွေရှိတယ်လို့ဒေသခံရွာသားတွေကနေပြီးတော့စီစီလုံးလုံးနဲ့ခိုက်ခိုက်မာမာစန့်ကျင်ရက်တီလို့စစ်ကောင်စီစစ်တပ်ဘက်ကနေပြီးတော့အလျှော့ပေးသွားရတဲ့ရွာတွေလည်းရှိနေပါတယ်ပေါင်းတယ်မျိုးဖျားငါးစုကြေးရအုပ်စုမှာဆိုလို့ရှိရင်သူတို့လောလောဆယ်အချိန်အထိအလျှော့ပေးစုခွာထားရပါတယ်။ပြည်တော်ကတော့ကျွန်တော်ရွာ၄၀ပေးရမယ်ခင်ဗျာ။ကျွန်တော်ရွာလေး၄၀ရွာလေးက30လီပေးရမယ်30လီလို့ပြောတယ်။ပြီးရတဲ့ဆက်ရှိရနေရမဲနေရမယ်လို့ပြောတာ။အဲ့ဒီဆက်ရှိရနေမဲနေရမယ်ပြောတဲ့ဟာကိုအမှားနာပြည်သူတွေအားလို့ပေါ့ဗျာ။ဟိုရုံရုံတွေလည်းချစ်လက်ချစ်ပေါ့။ဆက်ရှိရနေပြတ်သွားတာပေါ့။တော့လည်းအမှားနာမှာပါဝင်ရင်အခုဟွာလေးပေါ့ကွာ။မင်းမတွေ့ရောဟွာလေးရောငါတော့မတည့်နိုင်ဘူး။ငါကရောက်ကြအောင်မထဲနိုင်ဘူးဆိုအဲ့ပတ်တူပါလိတယ်လို့ကွာဆက်ရှိရနေမဲလိုက်ဖို့အစီအစဉ်ပြတ်သွားတာပြီးရဲဆက်ရှိရနေနိုင်ဖို့အစီအစဉ်သူကဆွဲရတာလားဆက်ရှိရနေမဲလိုက်ဖို့အစီအစဉ်ကိုပြောရပြောတဲ့တဲမာတော်မဲဘယ်လိုလဲဆိုတော့အဲ့မှာဝေဖန်တဲ့လူတွေကိုအိမ်လာပြီးတော့ရဲရလားပေါ်သေးတယ်။အမှန်တရားဝန်ထမ်းပြနေလို့ရှိတာ။ကျောင်းရဲမှလည်းပြောကျောင်းရဲမှလည်းဝေဖန်တာပေါ့။ဒါကိုပဲဝေဖန်မှုတွေလုပ်တဲ့ချိန်မှာသူတို့ကအဲ့လိုကြားရတယ်မှာကမလေးကိုရဲခေါ်တယ်သူကရဲတော့ရဲလာဝိုင်းနေတဲ့ကမလေးလာခေါ်နေတဲ့ကျောင်းဆရာမကိုအပြည့်အမဘလို့လဲဆိုတော့ကျောင်းဆရာမဖြစ်နေလို့သူဘာမှမပြောပဲပြန်သွားလာစစ်ကောင်စီမှာတော်တော်ဆိုးနေနော်တော်တော်ဆိုးနေတဲ့ရွာတွေမှာစစ်သားတိတ်ပြီးတော့ရှာပါနေပါပြီဟုတ်တယ်တက်ထက်ကထွက်ပြေးကြတယ်တက်ပြေးတွေကလည်းများလွန်းလို့စစ်သားတယောက်ထွက်ပြေးလို့ရှိရင်တက်ထက်ကဘူကြီးတွေဘုံမှုတွေကစစ်သားတယောက်15သိန်းအယောပေးရမယ်လို့အကြက်ကြိုက်ထားပါတယ်အဲ့ဒါလို့အယောပေးနိုင်တယ်ဆိုတာကလည်းအဲ့ဒီစစ်ဘိုးတွေဟာစစ်ပွဲရှိတဲ့စစ်မြေပြင်ကနေပြီးတော့ဝင်ငွေတွေရနေလို့ပါစစ်သားတယောက်15သိန်းအယောမပေးချင်လို့ရှိတယ်စစ်သားအစားရှာပေးရပါတယ်အဲဒါကြောင့်ပေါ်တာဆွဲပြီးတော့တက်သေးဆွဲသွန်းတာမျိုးတွေကိုရန်ကုန်မန္တလေးလိုမြို့ကြီးတွေမှာတောင်မှလုပ်နေပါတယ်တက်သေးမဝင်ချင်လို့ရှိရင်ပတ်စံပေးလက်ထိုးရပါတယ်အဲ့ဒီငွေနဲ့ဘူကြီးဘူမှုတွေကပြန်ပြီးတော့အယောပြန်ပေးပါတယ်တက်တွင်းစီးပွားရေးလုပ်ငန်းတစ်ခုလိုတောင်မှဖြစ်လာနေတာကိုတွေ့ရပါတယ်ချမ်းမြေမြောက်ပိုင်းမှာဆိုလို့ရှိရင်လေစစ်သားမရှိတော့လို့တပ်အုပ်ချုပ်ရေးဘိုင်းကလူတွေတင်တန်းသားတွေကိုအတင်းစစ်တိုက်ခိုင်းနေတဲ့အကြောင်းကိုအချို့ဆိုလို့ရှိရင်တိုက်ပွဲဖြစ်တဲ့အချိန်မှာတနက်တောင်မပြည့်ရဲတဲ့အကြောင်းကိုလည်းလက်နက်ချဒုဗိုလ်ကြီးတပ်အောင်မှဖွင့်ချပြောဆိုထားပါတယ်အဓိကအရေးကြီးဆုံးအခက်ခဲကတော့တိုက်ပွဲဖြစ်တဲ့အချိန်မှာတနက်ပြည့်ရဲအောင်ကိုမင်းဲကိုစုစည်းပြီးတော့မင်းဲကိုလှုပ်ဆောင်ခဲ့ရတယ်အခက်ခဲပြီးတော့အဓိကရှိခဲ့ပါတယ်ခင်ဗျာဘကိုးတိုင်းလက်တလင်းမြို့နယ်တာပုံမြို့မှာလည်းတရွာကိုလူ50ရအောင်ပြူစောတိအတွက်လူစုပေးရမယ်ဆိုတဲ့အတွက်ကြောင့်ပြည်သူလူထုကအဲ့ဒီလုပ်ရက်ကိုပြင်းပြင်းထန်ထန်စိုက်ကျင်နေကြပါတယ်အဲ့ဒီလက်တလင်းမြို့နယ်တာပုံမြို့ဒေသခံနဲ့လက်တလင်းမြို့နယ်ပေါ့နော်အဲ့ဒီခုဒီဆရာပြောသွားတဲ့ဒီမြို့တွေအားလုံးရွာတွေအားလုံးမှတ်ထားပြီးတော့လေမေုံတဲ့လူတွေအားလုံးမေးလို့ရတယ်ပေါ့နော်ကျမတို့ကတမျိုးနဲ့တော့အယောင်50တောင်းပါလေရှင်အယောင်50တောင်းလို့ဆိုတော့ဒီပါသေးကိုရက်ွက်သေးကိုတိုက်ပြီးတော့မှတိန်တယောက်ောက်ပါလေရှင်တိန်တယောက်ောက်လဲပြီးရောသူတို့သဘောကျတယ်ဘက်ောက်ပါတယ်သူတို့အမျိုးကြီးကတော့ောက်မသွားဘူး
ကောင်းမသားလို့ဆိုပြီးကျမတို့ကမခံနိုင်ဘူးတလူနယ်တော့တေးတေးမှနောင်ကြည့်ခံရလို့ရှိရင်ကျမတို့မှလုံးကြည့်ပါလို့ရှိတော့အကုန်လုံးနိုင်မယ်ဆိုပြီးတော့လုံးကြည့်ထားတော့အဲ့လိုမနိုင်ရဘူးမဲနိုင်ရမယ်လို့ပြောတယ်ကျမတို့ကမနိုင်နိုင်ဘူးအကုန်လုံးနိုင်မယ်လို့ပြောထားတယ်စခိုင်းတိုင်းနဲ့မကွေးတိုင်းမှာလည်းအဲ့ဒါလိုအတိအရမှယူဆော့ထီးတဲ့ဆွဲသွင်းနေတာကများလာပါပြီကမ္ဘလူနယ်မှာဆိုလို့ရှိရင်မဘာသာကိုကြီးဘိုးဘာတော်ခေါင်းဆောင်ပြီးတော့ယူဆော့ထီးအတွက်စစ်သားအရမစုဆောင်းနေပါတယ်ဆရာတော်ဘာတော်မဟုတ်ဘူးနော်ဘောဘာတော်ဖြစ်သွားတယ်ခိုင်နေမဘာသာအားကောင်းတဲ့ရွာကြီးမှာသူကယူဆော့ထီးလိုက်ခွေပါတယ်တင်းပြည်နယ်မှာလည်းအလားတူယူဆော့ထီးစုဆောင်းမှုတွေကိုလုပ်နေပါတယ်ရှမ်းပြည်တောင်ပိုင်းမှာဆိုလို့ရှိရင်လည်းမနစ်ခရဲကပြည်သူ့စစ်မဟာဗျူဟာဆိုတဲ့ဂေါင်းစင်တက်ပြီးတော့လုပ်ခဲ့ပါတယ်အီအော်ဒီတိုင်းမှာလည်းလုပ်ပါတယ်ရန်ကုန်တိုင်းကကြေးရွာတချို့တောင်မှာယူဆော့ထီးစုဆောင်းနေတာတွေကိုတွေ့ရပါတယ်ဒါတွေဟာအမှတ်တမဲ့မတော်တဆဖြစ်ပြနေရတယ်မဟုတ်ပါဘူးဟုတ်တယ်တမင်းကိုတည်ချာချာအကွက်ချစီစဉ်ပြီးတော့လုပ်နေတာပါတနေ့မှာသူတို့ကိုပြည်သူလူထုကအုံကျွတ်တော်လန်ပုံကန်နာမျိုးဖြစ်လာနိုင်ရဲဆိုတာကိုစစ်အုပ်စုက88အရေးတော်ကိုပြီးကြတဲ့ကသဘောပေါက်ထားပြီးသားပါအဲဒါကြောင့်ဘုတ်တန်းရွှေမစင်ခင်မှာကလေးကပြည်သူစစ်မှုတန်းဥပဒေဆိုတာကိုသူစင်ကနေအချိန်လေးမှာတက်တုပ်ရိုက်ပြဋ္ဌာန်းသွားခဲ့ပါတယ်နောက်မှရက်သားလွတ်တော်ပေါ်လာရင်ပြထမ်းဖို့ရအတွက်ခက်ခဲမှာဆိုလို့သူမစင်ခင်အတင်းလောက်သွားခဲ့တာပါအခုလက်တော်လုံးရတဲ့ဟာလဲဘူချုပ်မှုကြီးမင်းအောင်လာရဲ့အကြံစီနဲ့လူတွေကိုစစ်ပွဲတဲ့အတင်းဆွဲသွင်းနေတာပါယူဆော့ထီးဆိုတာကဟိုးအရင်ဖာစာပလာလက်ထက်ကလေးကလူသက်ဓမြတိုက်မိရှုခဲ့လို့နာမည်ပြက်ပြီးသားပါအခုပြန်ပေါ်လာတဲ့ယူဆော့ထီးဟာလဲဒါမျိုးတွေပဲလုပ်တယ်ဆိုတာအားလုံးသိပြီးသားပါဟုတ်တယ်ရွာတရွာကိုမိရှုလို့ရှိရင်အဲ့ဒီရွာမှာရွာသူရွာသားတွေထွက်ပြေးလို့ကြံခဲ့တဲ့ပစ္စည်းမှန်သမျှယူဆော့ထီးကြီးကသိမ့်ပိုက်ခွင့်ရထားပါတယ်ဟောယူဆော့ထီးကြီးခွင့်ပေါ့နော်အဲ့ဒါကြောင့်သူပြုစုတချို့တွေကယူဆော့ထီးထဲမှာတအားပြောင်းနေတာပေါ့နော်ဘာလို့ဆိုတော့ဒီပစ္စည်းတွေလက်ကားရတာဘူးနော်အဲ့ဒါကြောင့်ယူဆော့ထီးတွေကိုဝင်နေကြတာပါအဲ့ဒါလို့ယူဆော့ထီးကနာမည်သိမ့်ပြက်လာတဲ့အတွက်ယူဆော့ထီးကြီးကိုပြည်သူစင်လို့နာမည်ပြောင်းပြီးတော့ဖွင့်နေပါတယ်အရင်ကရှိခဲ့ဘူးတဲ့ပြည်သူစစ်ဆိုတာတွေကတော့သူတို့နဲ့အညတ်ခံပူးပေါင်းတဲ့လူမျိုးစုတော်လှန်ရေးအဖွဲ့တွေကိုပြည်သူစစ်ဆိုတဲ့နာမည်ပြောင်းပြီးတော့သူတို့ထိတ်ချုပ်မှုအောက်မှာလွတ်ထားတာပါအဲ့ဒီပြည်သူစစ်တွေကလည်းစီးပွားရေးတောင်းကျမ်းတာတွေဘိန်းဆိုင်တာတွေငွေရစ်စရိတ်လောက်တာတွေနဲ့မျိုးမျိုးအဖွဲ့ပေါင်းနာမည်ပြက်ပြီးသားတွေပါပြည်သူစစ်ဆိုတဲ့စကားမှာပါတဲ့ပြည်သူဆိုတဲ့စကားလုံးလေးကအဖို့တန်လာပါတယ်ဒါပေမဲ့လက်တွေ့လုတ်ရရဆိုလို့ရှိရင်ဘယ်ပြည်သူစစ်မှာပြည်သူအတွက်မဟုတ်ပါဘူးပြည်သူစစ်နာမည်ခံတဲ့အဖွဲ့မှန်တယ်များဟာပြည်သူလူထုကိုစန့်ကျင်တဲ့အလုပ်တွေကိုလုပ်တာရှိပါမယ်โอเคဒါတော့ရှင်းရှင်းလေးပဲเนาะပြည်သူစစ်ပြည်သူဆိုရဲပြည်သူစစ်အဖွဲ့နဲ့ပတ်သက်ပြီးတော့မနော်ဘလိုပဲခေါင်းစဉ်တွေခွဲခွဲပါเนาะဒါတွေအားလုံးကဒီပြည်သူတွေကိုထိခိုက်အောင်လုပ်တဲ့အဖွဲ့အစည်းဆိုတာသိထားဖို့လိုတယ်เนาะအဲ့ဒါလို့ပြည်သူစစ်တွေဖွဲ့စည်းဖို့အကြံစီကိုဘုချုပ်မှုကြီးမင်းအောင်လှိုင်ကဒီနှစ်ဇန်နဝါရီလ6ရက်နေ့တုန်းကသူစီမှာမှတ်ပုံတင်တဲ့နိုင်ငံရေးပါတီ39ပါတီကိုဩဝါဒချွေးစင်မှာထည့်သွင်းပြီးတော့ပြောကြားသွားခဲ့ပါတယ်။အဲ့ဒါကိုပြည်သူလူကြုံရေးစနစ်လို့သူကအမိတက်ခဲ့ပါတယ်။လူတွေကိုရက်ွက်ကြေးရွာလူကြုံရေးအကြောင်းပြပြီးတော့စုဖွဲ့ခိုင်းမယ်၊စစ်တမ်းပေးမယ်၊ပြီးတော့ PDF တွေလာလို့ရှိရင်စောင့်တိုက်ခိုင်းမယ်။အခြေအနေကောင်းလို့ရှိရင် PDF တွေ100ထိကိုတွားတိုက်ခိုင်းမယ်လို့ကြက်စီနေတာပါ။နိုင်ငံတော်ဝန်ကြီးချုပ်အနေနဲ့နိုင်ငံရေးပါတီတွေနဲ့တွေ့ဆုံတဲ့အခါမှာလည်းကျွန်တော်ပြောခဲ့ပြီးဖြစ်ပါတယ်ကျွန်တော်တို့ပြည်သူလူထုလုံခြုံရေးနိုင်ငံဒေသလုံခြုံရေးအတွက်ပြည်သူလုံခြုံရေးစနစ်ပြည်သူကာကွယ်ရေးစနစ်တွေကိုတိုးမြင့်ဆောင်ရွက်သွားမှာဖြစ်ပါတယ်အဲ့ဒီနောက်ရပိုင်းကာလောက်အတွင်းမှာပဲယူဆော့ထီးအတင်းဖွဲ့ထိုင်တာယူဆော့ထီးတွေကိုအတင်းဆွဲသွင်းတာစစ်တင်တန်းတွေပေးတာတွေကိုဇွတ်လုလာတာပြည်သူ့စစ်မဟာဗျူဟာဆိုတာ1964ခုနှစ်တပ်မှုများညီလာခံမှာဝန်ထမ်းဝန်ထမ်းတွေကစတင်ခဲ့တာပါဗျူဟာအချင်းချုပ်ကိုပြောရမယ်ဆိုလို့ရှိရင်တော့တိုင်းရင်းသားကိုတိုင်းရင်းသားနဲ့တိုက်မီဒီယာကိုမီဒီယာနဲ့တိုက်ဘုံကြီးကိုဘုံကြီးနဲ့တိုက်ပြည်သူကိုပြည်သူနဲ့တိုက်ဆိုတဲ့လမ်းစဉ်ပါကဲဗျာအဲဆိုပြည်သူ့စစ်ကတော်တော်ကြောက်စရာကောင်းတာပဲနော်တိုင်းရင်းသားကိုတိုင်းရင်းသားနဲ့တိုက်ဖို့အတွက်ပြည်သူ့စစ်တွေနေကြားဆောင်တက်တွေဖွဲ့ခဲ့တာကိုအားလုံးအသိပါ KNU ထဲမှာဘုရားဘာသာကိရင်ဆိုတာကိုခွဲထုတ်ပြီးတော့ရန်တိုက်တာမျိုးကိရင်ချင်းချင်းရန်တိုက်တာမျိုးကိုလုပ်ခဲ့ပါတယ်မီဒီယာကိုမီဒီယာနဲ့တိုက်ဖို့အတွက်အခုကမှဟိုမကြဒီမကြမဘာသာမီဒီယာဆိုတာတွေကြက်ခိုက်ဖို့ပြောရင်မီဒီယာဆိုတာတွေထူထောင်လာတာ
Facebook တို့ Telegram တို့မှာ account တူပေါင်းမြောင်များစွာနဲ့တတိယလိုင်းသတင်းတူတွေထုတ်လုပ်တာတွေကိုလုပ်ခဲ့ပါတယ်2009ခုနှစ်မှာဘုန်းတော်ကြီးတွေကစစ်အုပ်စုကိုစန့်ကျင်ပြီးတော့စစ်အုပ်စုနဲ့မပတ်သက်ရေးတပိတ်မောက်ကန်ဆောင်တော့ဘုန်းကြီးကိုဘုန်းကြီးနဲ့တိုက်မယ်ဆိုပြီးတော့မဘာသားတွေမျိုးချစ်တွေကိုထုထောက်ပါတယ်အခုပြည်သူလူထုကြီးတရားတော်ထောက်ခံအားပေးတဲ့လက်နက်ကင်ဒေါ်လာအင်ကြီးပေါ်ပေါက်လာပြန်တော့ပြည်သူကိုပြည်သူနဲ့တိုက်ဖို့ကြိုးစားလာတာပါပြည်သူတွေကတချို့ကိုယူဆော့တိလောက်ခိုင်းပြီးတော့ပြည်သူချင်းပြန်တိုက်ခိုင်းဖို့လုပ်နေတာပါပြည်သူချင်းတိုက်လို့ဘယ်ဘက်ကသေသေးသူတို့အတွက်အမျက်ကြီးပဲလို့တွက်ထားဖို့ရပါတယ်ပြည်သူစစ်မဟာစစ်ဘာလို့ပဲပြောပြောပြည်သူလုံခြုံရေးစနစ်လို့ပဲစိုးစိုးရက်ွက်တေးဟာလုံခြုံရေးလို့ပဲအကြောင်းပြပြတကယ်အနှစ်သာရကတော့ယူဆော့တိရဲ့ကိုဇွတ်အတင်းသွင်းပြီးတော့ပြည်သူအချင်းချင်းစစ်ခင်းခိုင်းမဲ့အကျံစီပဲဖြစ်တယ်လို့ဆိုရမှာပါခင်ဗျာကဲဒါတော့ဒီဆရာပြောသွားတဲ့ဗီဒီယိုဖြစ်ပါတယ်ဗောနော်အဲ့တော့ပြူစော်တီသို့မဟုတ်ပြီးသူစစ်ဘာပဲခေါ်ခေါ်ဗောနော်တကယ်ပဲကြောက်စရာကောင်းပါတယ်เนาะဒါကတော့ပြီးသူချစ်ချင်းပြန်ပြန်တိုက်မဲ့အဖွဲ့အစည်းဆိုတာကဆရာပြောတဲ့အပေါ်မှာ professional နေတာဖြစ်ပါเนาะโอเคဒီဗီဒီယိုကိုအဆုံးထိကြည့်သွားတဲ့အခါမှာတခုခုရသွားလိမ့်မယ်လို့ယုံကြည်ပါတယ်เนาะအဲ့တော့ဒီဗီဒီယိုထဲမှာပြောတဲ့အတိုင်းပဲကိုယ့်ရဲ့ပုံချင်းကိုယ်ပုံဝင်ချင်မသိတဲ့လူတွေ share ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်เนาะအဲ့တော့အဆုံးထိကြည့်ပြတဲ့လူရောက်စတဲ့ကိုလည်းကျေးဇူးတင်နေနောက်ထပ်ဗီဒီယိုကြမှာကျွန်တော်ပြန်တွေ့ရအောင်เนาะအားလုံးပဲ God bless you all